Namo Tata Bhagavato Arahato Sammasambuddhassa Namo Tata Bhagavato Arahato Sammasambuddhassa Namo Tata Bhagavato Arahato Sammasambuddhassa Niji Gungwe Pusin, Saint Jamia, Echando Saison, Shido Mudo, Miaswapia, Dabenuda Nyando, Ponugo Sonaro, named Bizono, Muvi, to Sonaro Pim, Yadarui, Kaunju, Nanda Grunavian, Sonedo Mudo, Miaswapia, Udimiano, Shinko, Buzo Java, Ido Shinko Buzoja Gondo, Denanu Dinana Bondo, Kaunju Chanda, Mingla Bomb Chibazi, Miaswapia, Jingomiaji. Kudarana Dudai, Kudarana Puna, Ojado, Amiasundo, Yibu, Zojin, Lubu Jingo, now you Tetan, Linedo, Adinium, Cozy going up Chijawazi. Oiro bigger the baga Savana Madoya lazy shit yaw navy. Savana Madoa lazy shit, Savana de Adonze chow, Tavia Balavian Saugaro, Balavian Saugaro, Samena dea Maze, no? Samena dea Maze, Nedia Maze di Doya lazy ne Kone Dua lazy shit. I don't lazy Condoma lazy shit ma. Ma wizida we mania aluway chimbaraka brew berga penanganari yama be wondan yashi is yama alu kuera la mishu alura guya was if you're sembiro a main a beer la mishu do luway luda gajaro ero luda gajaro jane do ya brida diale mani naimu to the ma wizida we mania diluway lura. To a busy or to Lura, to busy Macon Kana and at Washi Aramo, Luino Goma, or Duale, Tidai Lagani Lurum of Shibu, Dayday Lurum of Shibu, to let Ludenes, Udo, Paluja les, through Sujar, Subiro, Subiro Gare, Luja, Subiro Gare, but busy Julajar, Julajar, Jula Viro. Ma wisi dawi minyo throw jurare let's on banario. Lu pay at Shemenji. Genodo Adidi Jurare let's on it. Shemeni at Luborema. Pawambiazi, Lubiazi. No? Ay Luria Yulajar, no? Nema needed Ocho e Mure. Nerima needed one dan Madu. Chayam Pridadi, Narga Nerima Nere, Brahmin Lujana Iri, Nerima Nere, Yo Yada Lujanaria, through Dana Lao Yu, Zioza Mia Ujara, Awizra Menu Chinkaviro, Shemeni General Yula, less on you, Lakama, all the Luwara Yulavas. Pinia Pere, Amountu, Nama Luzari Miaji Barague, the Amiada and Nina Kondo de. Kaugambiro Yatrava. No, Airo, Julara busy, the no bad Rube, Tava. The Horia Luin, Langazia Jule, Luganaba owns. Every man, being a Lamkana Gaja Senzare. To be a Lamkami, Indian de Dolo of Gaibu. Pian de Dolution, Madendo, being a Luluji Lunira, do every Luju, a do like your Nogani. Lujazo is the car. A year limia nama. A lumanda de 12 lure. A say ya majaro, Mioya shiyama. A luwaya she a one bow majaro. Negam being you saw a low cambole. Be visit a mini kuza, Ocho de Boguria, a lumanda di lode. Tambe majaro, a man you one dania lulu de. Another majaro. Chandare Brahmania, Lu
Manda Tubro, Lude, Yoba Yamaro, Nedu Neda, the Terry and Ibiro, Subro, Lujare, Daga, Lugo, Libiro, Luway, Lode, a China Jaumabe. That's all, yeah. Di Luway Mar and Wari Lematabu, Seduri Lematabu, Chedi, Wadi Lematabu, Adashi Retrawari, Diamam they would. Dibin, door Dibin, you lepsh, are a cold biro, Jedine Lupodole, Makoa wood, Niza Medile, Majaya wood, Aluama Kemuda, Mandala Kema Kemuda. One time, Aluama one was Homaja, one danio, Sig and yo, Chanyanda, Womia Wanda nebe, Alus, Lujare, Malochine Lua, Maloban Luya, Lucine Lua, Luluyare. Now, I Luay, Majuira, Muira, let that look. Adan Pau. I wrote 2 minutes about jewelers or Toba see Pia Dinle. No, era in a jewelry, Subiro. That's all Yaga, Luay, Nigoncho. Samena Dua, Savana Madua Lisa Coma. Hey, Sabena Madua Lisa computer, Luay, 2 Jajaga, Pales, such a bado, 2 Jajan, Biezone. Domio. A season at Biezone, so we don't mess up, yeah. The Luwayo, Nigon children. Such about bigger baga, Biovido, no? Such a baga, Penny, Ingayaga, Penny, Mausia, Penny, Inga, Benjele, Shiba, Proibonaya, Chaga, Benjedo, Legia, Eva, Naraga, or Kumbu Jetty, Nea, one hand is the Aniviro, Nedu Nedariza, Kumbujaga, Legias, or such a problem. The Georgia Noga season Dongus Raga, Maluki Mala, Sego Chandra Tare, Luze Male, Chandra Taga, Sego Tare, Lubina Male Chandra Tare, season Domu, Alu Mao, Bidwa, no? Aya, Gina Damra, Lu Biezone at Luvoya, set Chauche Biezone at Luvoy, Gido Bidovare, so we have Mess of Yaga, may no mure. Adembonai. Wizard Minia, do ye Luvayu Luresia, ne do ye Laucan Luresia, consensus, the bottom is a yaw, leisure jure. Now the guard do Gorella in a kitchen a bizone, a Lucian a proibonaya, a legend a bizone, a Luema Tasia Masita Domu Suzuo, a season domon a bizone, such out Kudochi and a bizone at Luvaya, Debo Dinine. Pit biro bimia dovare, yes of Yaga, a Luvayo, Nigoncho. Hello, Nigoncho biro Biola de Kama. Kuda dana bonaji, Bredaga. An origin Bazagani, 12 bro. Womia wanda ne. Piojare, Bruboja lesro. A ho genial, a ho genio, a ho genial damra. Yamaluro. Sabena Madua Lizzie, Sabina Diangazidima. Blue, oh, Amboy Gondo, Jibwe, oh, Amboy Gondi, Piezo, no Jibwe Babi, who Bioso Jago E. Jibwe Yamanan, Truja Boy, so your Chijuja. Kurana Ponaya, Dubreda Chijuni with a Bazaga, Chijuni, Dua Bazaga Bawan trouble, they cleaned it. They cleaned it, I let do a John sheet. A John sheet, do a do it, below do it as well. Do young or maga. Tilo shea pickera, Jawa, Lule do Mubio. Tilo Piden is Rale do Bio. Shega pickera, Jonia. People Pinigo, do Bionida. I wrote a cool. She had do the so do it. Do you nature? I mean, tell me the book well. Shoot, Tapo, don't tell you, the good and up on I do a money. I don't do any do it, man, nearly the Cajaro. The child do a breeder got cheese him, I do a bizarre than day. I wrote. Do a breeder got do pure, blue, Ah, don't say I good or not.
Yan Gorma Gulu, alone Bizone, a little way John Dolida. Ayazia, Wanda, Era, Kumia Bajon. Womia Wanda, Machijuro, Miledo. Kurana Bona, ya, Piampire. Perubian Pire, a chino. Yan Gorma, di Luwayo. The Cantanane, Congo Moma, season the job. Piebezon, Biola. Woman else, you, woman out there, you are. Count on good one, eh? Coluro, Duma. Say them a dream it, a dream out of the Samobu. Young Gormaga. Dilo Jala, Jabu Madabu are related to me pure. Dilo Luega, Dilo, Loin or Gaune, Dilo Chitin as a garnet to don't your amu. To be honest, any chain or shitting or Dilo Chite. Dibo Dini Pidelu Biora. I don't are doing it. Coluro, you don't are doing it. Do it up to do it as well. Ega Mocha. Young Gorma, everything, a Lucian. Ma Wizida, Mini, Shipo, Shigam Shilame. The Amo Eri at Luwayo. Season be it. Nunja be it. Prohe Bonadi or Pisia, she. To do me, Damulunga, any do it, ma do it. Pasaga Matrodira Bagua, to Alubio, any man, to a Sabiro, yes of Yago Mire. I sing Gorma, E. Dilo Anozia, a Pavaga Bizone, a Luwayo, Buzo, Gorai Buzo Biro, Pipetunago Buzo, season below of Chippy, Kanago Piadono, the Regama. Kaune Buau, Nabu, Shauda, Miami Badala, Eddie Mego, Kudaranabu, yeah, Miss of Yago, me. Yes, I've got mirror, Miss of Yapshi. No? Look here, Ezra. Bona, either Jigo, Buzo Dolgo, Buzoana, enjoy Dolgo. Kanago busy, the Biriman now night. Nabi do Gayo Kerigo, Maya by. Tozen Ganai Ngadi, Toyigo Buzoya Night Nyonjado, Prohe Bona Psikebi. Preda Bondro, Majava, Nasa Piachin Golomagia. Chile Zagaga. Then Bonai, Ilojimogo, Buzo, Guran Buzo, Logon, Buzo Lobo, season Nyonjagero Logon. I will load it down. They now can I go be doing no ma. Gone and Nabu Naboma. Ye Yauda do. Bibare, Mayabare. Tamas of Ya, Labinan and Mayaro. You're a beauty of the comments of Ya Sebure. Ma Eridonga, Erigibuayu. Erigibuayu, Lugo the season Yonjabire. Prohibu Nababe, Prohibu Napsicabare. That's of Ya Pija. Along will and Lara Cheney. Any Cheney, Picare Harry. Poitum as of Ya Diaro Yadua. Kawaya Chaimom Yazwaria Dishini. Uboiro Dishini Gaguda, Walu Kore. We would that I got look Kore. We would that I Zagwaya. Mabia Divana Dina Nibon, Nan Tomo Yazwa Jani. I don't know Mazwa Jani Chenema. Louis the Miney, Mumu Bio. Lou the Miney, Louis Pibiadi, a Mumu Bio, Conario Surario Picera. Area Bama Mira Lemshu. Elo Picere Tario Mess of Jaga, to a Dabinane. I will do my Yarario. My Yara, go my singing and my Yabare. My Yara go bien below. Bonayu Mess of Yard. I was going to way you to a pure piano. I wrote the Gurana Bonaya, yes of Yago, me. Pero me as to say my sinarabo. The love Gigi Luboya. I was Yaro Goma, doesn't it? Lower Gayara, alone down on Girabe.
လောရတဲ့ပမာဏလည်းကြီးတယ်ကိစ္စဝိစ္စလည်းများတယ်အဲ့တော့ဒီတဲ့ပို့ပြီးတော့အလုပ်ကိစ္စတာဝန်နေကြောင်းကြစရာနေပြီးတော့ဒါပေမဲ့အကျိုးတာပြီးတော့ကြီးအကျိုးအာနိသင်ပို့ပြီးတော့ကြီးတဲ့အလူရှိကောင်းရှိနိုင်တယ်အဲ့တော့ငါမေးမှာပဲဆိုတော့မေးတယ်မြတ်စွာဘုရားကိုမြတ်စွာဘုရားဘယ်လိုမေးတယ်349ဒီဘေကုရဏဘုံသားကြီးကပညာရှိဆိုတော့ရှင်းနေပါတယ်349မှာအရှင်ဂေါတမ3ပါးသောစိတ်ထားနဲ့16ပါးသောယန္တာရှိသည်ပြည့်စုံသောဤလူဘွဲ့တဲ့တာ၍နဲသောကိစ္စလည်းရှိသောတာ၍နဲသောအာထုရမှုလှုပ်ရှားလည်းရှိသောတာ၍အကျိုးများတာ၍အာနိသင်လည်းများတဲ့အလူဘွဲ့ဆိုတာရှိပါသေးလားမြတ်စွာဘုရားကိုမေးမြတ်စွာဘုရားကိုမေးတော့မြတ်စွာဘုရားဖြေတယ်အသင်ဘုံသားဤတဲ့ဒီစိတ်ထားဘုံစိတ်ထားဤ3မျိုး16ပါးတော့ခြံရန်ရှိတဲ့ဒီလူရစ်လူပွဲကြီးတဲ့ကိစ္စပိုနေပြီးတော့လိုရတာလဲလွယ်တဲ့အကျိုးလည်းအများကြီးကြီးတဲ့အလူဟာရှိပါသေးတယ်တဲ့မြတ်စွာဘုရားဖြေတယ်ဟောဒါကကတရမေကုန်မယ်ဒါမှအပြင်ဆိုဖြေဖို့တော့မလွယ်ပါဘူးအားမင်းတော့ဖြေဖို့မလွယ်ဘူးမြတ်စွာဘုရားကတော့ဖြေတယ်ရှိပါတယ်တဲ့ဒီရစ်လူပွဲကြီးလောက်ကြီးကြီးကျယ်အောင်ကြကောင်းပြီစနဲ့ကိစ္စဝိစ္စတွေလှုပ်ရှားခိုင်စားတွေကများတာဝန်တွေများတယ်ကြောင်းကြစရာတွေများတယ်အဲ့ဒီတာဝန်ကိစ္စတွေများကြောင်းကြစရာလှုပ်ရှားခိုင်ရတဲ့အပိုင်းတွေများတဲ့ဒီလူပွဲကြီးတဲ့တာဝန်လဲပေါ့တယ်လိုရတာလဲလွယ်တယ်အကျိုးအနိသင်လဲဒီတဲ့ပိုးပြီးတော့ကြီးတဲ့အလူဟာဘာပါလဲဆိုတော့ပုံနာကြီးကမေးပါတယ်အရှင်ကောမှာအဲ့ဒီလိုလူကိုပြောပါဘယ်လိုလူမျိုးလဲတဲ့ဟောအဲ့လိုမေးတော့မြတ်စွာဘုရားဖြေတဲ့ဖြေကဘာလဲဆိုတော့နော်ရိုးရိုးလေးပဲမြတ်စွာဘုရားဖြေတာရှိပါတယ်ပုံနာကြီးတဲ့အဲ့ဒါကဘာလဲဆိုတော့တဲ့နော်ပုံနာသီလရှိသောပုဂ္ဂိုလ်တို့ဟာရည်ညွှန်း၍အမြဲတမ်းလှူနေသောမျိုးရိုးစင်ဆက်ရည်လူတို့သည်ရှိကုန်၏ပုံနာ၏ရည်လူသည်3ပါးသောစိတ်ထားနီး16ပါးသောအချမ်းနဲ့ပြည့်စုံသောရည်ပွဲကြီးတဲ့တာ၍ကိစ္စလည်းနေ၏တာ၍လှုပ်ရှားလည်းနေ၏တာ၍အကျိုးလည်းများ၏တာ၍အာနိသင်လည်းများပါ၏မြတ်စွာဘုရားဖြေအဲ့ဒါဘာကိုပြောတာလဲဆိုတော့ပါဠိလိုဘုန်းကြီးတို့ဒါနေသဒါနလို့ခေါ်တယ်အမြဲလှူတဲ့အလှူကျိုးအိမ်တွေမှာဝတ်တွေရှိကြတယ်ဘုန်းကြီးတို့အညာဒေသမှာမြန်မာပြည်မှာနေကြတော့ကျိုးအိမ်တွေမှာလို့ရှိရင်မှသူတို့ကဥပုံနေတို့ဥပုံနေလာပြေးလာွယ်တချို့ကြအဖိတ်နေရောဒါကလည်းအိမ်မှာမြင်းနဲ့ဆံွယ်ကလေးရှိတ်ချထားတယ်ဆွန်းတဲ့လန်တို့လည်းမနေ့စောစီထားချက်တာပဲမန်းလေးရလူတွေဆွန်းချဲပြီးတော့အဲ့ဒါဝုတ်ကလေးနဲ့ထည့်ထားတယ်အဲ့နောက်တစ်ခွက်ကလည်းပဲဟင်းလေးလိုဟာလေးမြင်းလေးနဲ့ပဲလေးတို့ကိုတက်နိုင်တာလေးချဲပြီးတော့ထားတယ်အဲ့ကိုအရှိမရောက်လာတဲ့ဆွန်းခံတဲ့ဘုံကြီးဟန်းနဲ့လှူလိုက်တာပဲတိရရှင်နဲ့လှူလိုက်တာပဲတရောင်းစားလည်းဆန်ထက်ပေးတာပဲပိုက်ဆံမှာထည့်လိုက်သေးတယ်ငါးမှုတကြထည့်လိုက်ကိုတက်နိုင်လောက်ထည့်တယ်အဲ့ဒီလိုလှူတဲ့အလူကိုနေသဒါနအမြဲလူလို့ခေါ်တယ်နောက်အဲ့ဒါကိုနောက်တစ်ခါအနုကုလယဉ်ညတဲ့အနုဆိုတာအစင်ဆက်ကုလဆိုတာကမိသားစုအစင်ဆက်ယဉ်ညဆိုတာလှူတဲ့အလူအဲ့တော့နေသဒါနအနုကုလယဉ်ညလူလို့အဲ့ဒါပါဠိလိုပြောတယ်မြန်မာလိုပြောရင်တော့ traditional family charity ပါပဲမှန်တော့အစင်ဆက်ကနေပြီးတော့မိသားစုလိုက်ပြုလို့ရှင်လှုပ်လာကြတဲ့ကုသိုလ်လူပဲအဲ့ဒီကုသိုလ်လူကိုအမြဲတမ်းလှူတဲ့ခါမှာလေတဲ့သူတော်စင်တွေအောင်ပြုပြီးတော့တိလဝန္တိပပ္ပစီတိဥဋ္ဌိတဒိယန္တိတိလရှိတဲ့ပုဂ္ဂိုလ်တွေကိုရည်ညွှန်းပြီးတော့လှူပါတဲ့နော်အဲ့ဒီလှူတဲ့လူဟာအမှန်တန်တာဝန်ပေါ့ပါတယ်တဲ့တာဝန်ပေါ့ပါတယ်တဲ့အကျိုးလဲအမှန်တန်ကြီးပါတယ်ဒါနေသဒါနလူဒါမြတ်စွာဘုရားညွှန်ပြတဲ့လူအဲ့ဒီမှာဘုံသားကြီးကမေးတယ်ဘယ်လိုမေးလဲဆိုတော့အရှင်ဘုရားဘာကြောင့်ဒီလို
မိသားစုဆင်ဆက်လိုက်ဘိုးဘွားဘီပင်ကနေပြီးတော့တရားတရားနဲ့လှူတယ်ရလေးမျက်နှာရောက်လာတဲ့အလှခံရဟန်စတိယဟန်နေသူတော်စင်တွေကိုအာဝပြီးတော့လှူတဲ့လူကဘာကြောင့်အကျိုးကြီးတာလို့အကျိုးကြီးရင်အကြောင်းကိုမေးတယ်ဒါဘုန်းကြီးမြန်မာစာအုပ်ကိုဖတ်တော့ပါဘူးမြန်မာစာအုပ်ထဲမှာတော့ဗတ်ဖတ်နေချင်းကုန်နေပြီနော်အဲ့တော့မြတ်စွာဘုရားဖြေတယ်အသင်ပုံနာတဲ့အခုလိုကြီးကျယ်တဲ့အလှပွဲကြီးတွေကိုရဟန္တာတွေရဟန္တာဖြစ်ဖို့ကျင့်ကြံအထုတ်နေတဲ့ပုဂ္ဂိုလ်တွေသူတော်စင်တွေကလာခဲ့တယ်တဲ့ဘာကြောင့်မလာတာတော့တဲ့ဘာကြောင့်မလာတာတော့ဆိုတော့ဒီလောက်ကြီးကျယ်တဲ့ရေပွဲကြီးမှာအလှပွဲကြီးမှာအလှခံပုဂ္ဂိုလ်တွေကလည်းအများကြီးလာကြတာတဲ့ရလီမျက်နှာရုပ်လာမြန်မြွေးလာတဲ့ခါကျတော့တချို့ကအတင်းတို့အတင်းခွေခါလည်းတူတဲ့ငါကြော်ပြီးတော့ရှေ့ရောက်တိုးကြတာတွေရှိတယ်တဲ့အဲ့ဒီလိုဟာမျိုးတွေရှိတဲ့ခါကျတော့အဲ့ဒါတွေကိုမဖြစ်အောင်ဆိုပြီးတော့ခါလည်းဒုတ်ကန်ပြီးတော့စောင့်ရတယ်တဲ့စီစဉ်ကြဖြစ်အောင်ဒုတ်ကန်ပြီးတော့စောင့်ရတဲ့လူတွေရှိတယ်အဲ့ဝန်ထမ်းတွေလုံခြုံရေးဝန်ထမ်းတွေကခါလည်းဒုတ်ကန်ပြီးတော့ဟဲဒီလိုမလုပ်နဲ့တန်းစီဒုတ်နဲ့တို့ပြီးတော့ဒီခါလေးစင်မတင်လဲနည်းနည်းဝါးလေးတော့ဟောဖြစ်လိုက်တာပေါ့ကြောက်အောင်အဲ့ဒီလိုလုပ်တဲ့ဒန္တဗဟာရဒုတ်ကန်ပြီးတော့ချင်းချောက်ရတာတွေရှိတယ်ကွာတဲ့ရှိတယ်တဲ့နောက်တစ်ခါကျတော့တချို့ကြတယ်လေပင်ဆွဲပြီးတော့ခဲအကောင်လေးပြောတာနားမထောင်ဘူးမတိုးနဲ့ဆိုဒီမှာထားရင်ဒီမှာမတ်တက်ရစတန်းစီအဲ့ဒီလိုတစ်ခါလဲလေပင်ဆွဲပြီးတော့အတင်းနဲ့တန်းစီခိုင်းရတာတွေရှိတယ်တဲ့အဲ့ဒီတော့အဆင်မပြေဘူးတဲ့သူတော်စင်ကြီးတွေအဲ့လိုမျိုးမလာဘူးတဲ့သူတို့တို့ခွေနေရတာမလို့တဲ့အဲ့ဒါကြောင့်မို့လို့ပဲတဲ့အဓိကကတော့အပြစ်ရှိလို့တော့မဟုတ်ဘူးနော်အဲ့ဒါဒီလိုလူပွဲမျိုးကိုမလာဘူးတဲ့ဟောကိုယ်အိမ်မှာမိသားစုတွေဘိုးဘဆင်ဆက်ကနေပြီးတော့မပြတ်နဲတယ်များတယ်မဟုတ်အမြဲနိဗ္ဗာန်ကုသိုလ်ဝတ်နဲ့လှူတဲ့လူမျိုးကြတော့တဲ့အဲ့ဒီလိုတို့ကိုင်ပြီးတော့ချင်းချောက်ရတာတို့လေပင်ကိုဆွဲပြီးတော့နေရာကျနေအောင်ပြောရတာတို့မရှိဘူးတဲ့တို့ကခိုးရတာတွေမရှိတော့အေးချမ်းတယ်ဒါမှမဟုတ်ဒီလိုမိသားစုလိုက်လောင်းလူတဲ့လူမျိုးကိုကြတော့ရဟန္တာတွေသူတော်စင်တွေလာပါတယ်အဲ့ဒါကအကြောင်းပါပဲလို့မြတ်စွာဘုရားရှိပါတယ်အဲ့တော့ဗြဟ္မင်းကြီးကဆက်မေးတယ်ဘယ်လိုဆက်မေးရလဲဆိုတော့အရှင်ဘုရားအခုလိုစိတ်ထားပုံထားနည်းသုံးမျိုးနဲ့ပြည့်စုံတဲ့အချမ်းရန်အလှရှင်ရောအလှကိုစီညွှန်ကြားသူဘက်ကရောနော်နောက်တစ်ခါအချမ်းရန်ပြိဿတွေပဲသဘောတူကျင့်တတ်မှုပြည့်16ချက်ပြည့်စုံတဲ့ဒီလှရဲ့လှပွဲကြီးရဲ့နောက်တစ်ခါအခုရှင်များမိန်တော်မူတဲ့မျိုးစင်ဆက်ကနေစေတနာတရားတဏ္ဍာနဲ့တခါလည်းမြင်းမပြတ်ဝိုးမပြတ်လှူထားတဲ့နေဆဒါနအလှအဲ့ဒီလှူနှစ်ခုတဲ့ကိစ္စပုံနေလုံးเสียတာဝန်ကြောင်းကြเสียလဲနေအကျိုးကလည်းပိုကြည့်တဲ့အလှများရှိနိုင်ပါသေးသလားတဲ့ဒီကုရဏပုံနာကြီးကလည်းအမှန်တန်တွေးတဲ့လူပဲတော့တွေးပြီးတော့မေးလဲမေးတတ်ပါတယ်ဘုန်းကြီးတော်ဆိုတော့မဖြစ်နေတော့ဘူးဒါလည်းပြန်မရှိတော့ဘူးလို့ပြောတော့မြတ်စွာဘုရားဖြေတယ်ရှိတယ်တဲ့အသင်ပုံနာကြီးတဲ့ဒီလူနှမျိုးထက်ကြီးအလုံးလဲတာဝန်လဲပေါ့ပြီးတော့အကျိုးလဲပိုကြီးတဲ့လူရှိပါသေးတယ်တဲ့မြတ်စွာဘုရားအဲ့လိုဖြစ်တဲ့ခါကျပုံနာကြီးကမေးတယ်ဟာအရှင်မြတ်ဒါဆိုလို့ရှိရင်ဘယ်လိုလူမျိုးလဲဗျာတဲ့ဘယ်လိုလူမျိုးလဲဗျာတဲ့အဲ့ဒီမှာねမြတ်စွာဘုရားဖြေတယ်မြတ်စွာဘုရားဘယ်လိုဖြေလဲဆိုတော့နော်စာပိုက်နံပါတ်350မှာနောက်ဆုံးစာပိုက်ပုံနာခြင်းသူသည်အရာလေးမျက်နှာ၌ရှိသောတန်ခါကိုရည်ညွှန်း၍ကြောင်းဆောက်၏ပုံနာထိုသူဤအကြောင်းလူတွေသုံးပါသောစေတနှင့်16ပါသောယန္တာရှိသည်
ပြေဆုံးသောဤရစ်တယ်၎င်းအမြဲတမ်းလူဖြစ်သောဤမျိုးရိုးစင်းဆက်ရစ်လူထက်၎င်းသာ၍ဤသောကိစ္စလေးရှိသာ၍ဤသောအတို့ရမူလည်းရှိသာ၍များသောကျိုးလေးရှိသာ၍များသောအနိသင်လည်းရှိမြတ်စွာဘုရားဖြေတဲ့ဖြေကအသင်္ဘုံနာတဲ့အဲ့ဒီအလူနှစ်ခုထက်ကိစ္စဝိစ္စလည်းနီးအကျိုးပိုကြီးတဲ့လူကတော့တဲ့အရက်လေးမျက်နှာမှာရှိတဲ့တန်ဃာတော်တွေကိုအာယုံပြုပြီးတော့ဒီเจ้าမှာမိတင်းနေထိုင်ပြီးတော့သူတော်ကောင်းတရားတွေအထုတ်နိုင်ကြပါစေရည်ရွယ်ချက်နဲ့အရက်လေးမျက်နှာတန်ဃာတော်တွေယူပြီးတော့တန်ခိကဒါနကြောင်းလှူတာပဲတဲ့အနာတပိန်တွေဝိတာကာအကြောင်းမကြီးရာဇုတွေတို့ဗိမိတာရပြင်းကြီးကဲ့သို့အရက်လေးမျက်နှာမှာတန်ဃာတော်တွေကိုအာယုံပြုပြီးတော့တန်ခိကအကြောင်းလှူတာပါပဲတဲ့ဒီတန်ခိကအကြောင်းလှူတာတဲ့စောစောကပြောခဲ့တဲ့ရစ်ပွဲကြီးမိသားစုလိုက်လှူတဲ့ပို့ပြီးတော့ကိစ္စတာဝန်လဲနေပြီးတော့ပို့ပြီးတော့လည်းအချို့ကြီးပါတယ်လို့မြတ်စွာဘုရားမိန့်တော်မူတယ်ဒါလည်းမှတ်သားစရာပါပဲเนาะအဲ့တော့တန်ခိကအကြောင်းလှူနံပါတ်3ဒီဘုံနာကြီးကထပ်ပြီးတော့သူကမေးပြန်တယ်စဉ်းစားပြီးတော့အရှင်ဘုရားဒီတန်ခိကအကြောင်းလှူထက်အရင်နှစ်ခုရစ်လူပွဲကြီးရဲ့မိသားစုလိုက်စင်ဆက်ကမပြတ်လှူတာလှူတန်ခိကအကြောင်းလှူတဲ့နောက်ထပ်ကြီးကျယ်ပြီးတော့ကိစ္စဝိစ္စလည်းနည်းလှုပ်ရှားလည်းနည်းတာဝန်လည်းနည်းတယ်အကျိုးလည်းကြီးတဲ့ကျေးဇူးလည်းအလွန်များတဲ့လှူရှိသေးလားဗျာအဲ့ဒီလူတွေကြီးမားတဲ့လူရှိသေးလားမြတ်စွာဘုရားကိုမေးတယ်မြတ်စွာဘုရားမေးတာကိုမြတ်စွာဘုရားပြန်ဖြေပါတယ်ဒီနေရာမှာဘုန်းကြီးတို့ပြိဿတ်တွေမြတ်စွာဘာကြောင့်တရားတွေဘာဖြစ်တာလဲလို့မေးရှင်းပြစရာလေးတော့ရှိတယ်နော်ရှင်းပြစရာရှိတယ်ဘာကြောင့်လို့ဆိုတော့ဘုန်းကြီးတို့နေဆဒါနလှူမိသားစုလိုက်လှူတဲ့လှူကဆင်းရဲသားတွေကလည်းအမြဲတမ်းလှူကြတယ်တဲ့အိမ်မှာမျိုးစင်ဆက်တိုင်းမိသားစုစင်ဆက်လိုက်ထိမ့်သိမ်းခဲ့တယ်ပြုခဲ့တဲ့ရအောင်အဲ့ဒီလူကလည်းဘုန်းကြီးတို့မြတ်စွာဘုရားဝေလာမပုံနာကြီးလှူတဲ့လူတော်ကြီးတယ်ဆိုပြီးတော့မြတ်စွာဘုရားဟောထားတယ်သူဟာနဲ့သူကတော့လူရဲ့ဒီအမြဲတမ်းမိသားစုလိုက်လှူတဲ့လူကလည်းအကျိုးကြီးတယ်နောက်တစ်ခါကျတော့ကျောင်းဆောက်တဲ့အလှူကျောင်းဆောက်တဲ့လူကတော့မြတ်စွာဘုရားအာနိသင်9ပါးရှိတယ်အဲ့ဒါတွေကတော့ဘုန်းကြီးတို့ကျောင်းလူရေသက်ချတရားတွေမှာဆရာတော်တွေချို့ဆရာတော်တွေကတော့အကျယ်ထုတ်ပြီးတော့ရှင်းပြလေးရှိပါတယ်နော်ဒါမှမဟုတ်လို့ဒီကျောင်းလူကလည်းအကျိုးကြီးတယ်တဲ့သူတော်ကောင်းတွေနားခိုစရာနားခိုပြီးတော့လုပ်ရတဲ့ကုသိုလ်လုပ်တွေအများကြီးကိုကပံ့ပို့ပေးရရောက်တဲ့အတွက်ကြောင့်တဲ့ကုသိုလ်တွေပွားအောင်လုပ်ပေးရဖြစ်တဲ့အတွက်ကြောင့်တဲ့ပို့ပြီးတော့အကျိုးကြီးတယ်နောက်တစ်ခါကျမြတ်စွာဘုရားအဲ့ဒီတဲ့နောက်တာဟောအရေးကြီးအကျိုးကြီးတဲ့လူကြတော့မြတ်စွာဘုရားဘာဟောလဲဆိုတော့စာပေနံပါတ်351မှာပုံနာအချင်းသူသည်ယုံကြည်သောစိတ်ရှိသည်ဖြစ်၍ဖျားကိုကိုးကွယ်ရာဟုစိကပ်တရားကိုကိုးကွယ်ရာဟုစိကပ်တန်ခါကိုကိုးကွယ်ရာဟုစိကပ်ဤကဲ့သို့တရဏဂုံစောက်တည်ခြင်းသည်တဲ့ပထမပြောခဲ့သောလူ3ခုထက်ပိုပြီးတော့ကြီးကျယ်သောအကျိုးရှိဆိုပြီးတော့မြတ်စွာဘုရားကတရဏဂုံ3ပါးကိုအလွန်အကျိုးကြီးတယ်ဆိုပြီးတော့ဟောပါတယ်အဲ့တော့တရဏဂုံကဒီနေရာမှာဘာတရဏဂုံလဲဆိုတော့ဇီဝိတပရိစ္ဆာကတရဏဂုံမိမိရဲ့အသက်ဝိညာဉ်မြတ်စွာဘုရားကိုအနှံလှူဒန်းပြီးတော့ကိုယ်ဝယ်စိကတ်တာယရဏသုံးပါးကိုအတ္တတန်နိယတနာတရဏဂုံနဲ့ကိုယ်ဝယ်စိကတ်တာဘုန်းကြီးတို့တာမညပလတုမှာဘုန်းကြီးဟောခဲ့ပြီးသားပါနော်ပြောခဲ့ပြီးသားအတ္တတန်နိယတနာမိမိခန္ဓာကိုယ်နဲ့အသက်ဝိညာဉ်အနှံလှူဒန်းယူ၍ကိုယ်ဝယ်စိကတ်ခြင်းသည်တဲ့ရစ်ပူဇော်ဝဲလှူမိသားစုစင်ပြအမြဲလှူတဲ့လှူကျောင်းဆောက်ပြီးတော့လှူတဲ့လှူတဲ့ပို့ပြီးတော့အကျိုးကြီးပါတယ်တဲ့ဒါအဲ့တော့အရတန်နိယတနာတရဏဂုံအကျိုးကြီးတယ်နောက်ဘုရားကြီးကစဉ်းစားတယ်ဘယ်လိုစဉ်းစားလဲဆိုတော့
ကျောင်းဆောက်လူတွေဆိုလည်းပိုက်ဆံကုန်တာပဲနော်ကျောင်းဆောက်တယ်ဆိုလည်းပိုက်ဆံကုန်နေတာပဲနေတိုင်းမိသားစုတွေဆင်ဆက်မပြဘိုးဘလက်ထက်ကလူတဲ့လူကိုလည်းအဲ့ရမိသားစုတွေကတယောက်ကတာဝန်ယူပြီးတော့ဝန်းမပြအောင်လူတဲ့လူကလည်းနည်းနည်းတော့တာဝန်များသေးတာပဲကျောင်းဆောက်ပြီးလူတဲ့လူကလည်းပိုက်ဆံကုန်တယ်နောက်တော့တရဏဂုံဆောက်တည်တယ်ဆိုတော့လည်းခန္ဓာကိုယ်နဲ့သက်ကိုအနန္တရပြီးလူတယ်ဆိုတော့လည်းကိုယ့်သက်ကိုစွန့်တယ်ဆိုတော့လည်းမလွယ်ဘူးဒီတဲ့ပို့ပြီးတော့တာဝန်နေပြီးတော့ကြောင်းကြနေပြီးတော့အကျိုးလည်းများတဲ့အလှများရှိသေးလားမသိဘူးဆိုပြီးတော့စဉ်းစားပြီးတော့မြတ်စွာဘုရားကိုမေးတယ်အရှင်ဘုရားတဲ့အခုရှင်ဘုရားမိန်တော်မူတဲ့အလှထူးခြားတဲ့အလှ၄မျိုးထက်နောက်ထပ်ကိစ္စလည်းနေလုံးเสียတာဝန်လည်းမများအကျိုးလည်းရှိတဲ့အလှရှိသေးလားအဲ့ဒါမေးပြန်ပေါ့နော်စာပိုက်နံပါတ်352ရောက်သွားပြီအဲ့ကြတော့နော်350မြတ်စွာဘုရားပြန်ဖြေမြတ်စွာဘုရားဘာဖြေလဲဆိုတော့ရှိတဲ့အသင်ပုံသားကြီးတဲ့အလွန်ကြီးမားတဲ့ရေပူဇော်ဝဲအလှမျိုးစင်ဆက်မပြဘိုးဘွားဘုရင်ကနေပြီးတော့လောင်းလှူထားတဲ့နေဆဒါနအလှတန်ကြီးကကြောင်းလှူတရဏဂုံ3ပါးထက်ကြီးကျယ်တဲ့အလှကတော့တဲ့အသင်ပုံနာတဲ့ပုဂ္ဂိုလ်တယောက်ဟာတန်ဋိဌံဇွဲနဲ့မလွန်ကျူးဘူးငါမပြတ်မကွက်ထိမ့်သိမ့်မယ်မြတ်စွာဘုရားရှင်ကိုရမကြီးရဲ့စကားကိုလိုက်နာပြီးတော့ဒီအရာကိုထိမ့်သိမ့်မယ်ဆိုပြီးတော့သိက္ခာပုဒ်၅ပါးကိုစောင့်တည်တာတဲ့ပါဏာတိပါဒဝေရမဏိသိက္ခာပုဒ်အရိဏဒါနာဝေရမဏိသိက္ခာပုဒ်ကာမေတုဝိသစရာဝေရမဏိသိက္ခာပုဒ်မုဒ္ဒဝါရဝေရမဏိသိက္ခာပုဒ်သူရမေရိယမစ္ဆမာရထနာဝေရမဏိသိက္ခာပုဒ်တုတ္တမရှောင်ခြင်းအရိဏနာမှာရှောင်ခြင်းကာမေတုဝိသစရာရှောင်ခြင်းမုဒ္ဒဝပြောခြင်းမှာရှောင်ခြင်းသူရမေရိယမစ္ဆပမာရအမှုတေရဲ့မူရစေဝတောက်စားသုံးဆွဲခြင်းမှာရှောင်ခြင်းဒီဟုတော့သိက္ခာပုဒ်၅မျိုးကိုမပြည့်ကွက်ရအောင်မကျိုးရအောင်မြတ်စွာဘုရားပေါ်မှာယုံကြည်တဲ့တရားတရားနဲ့ထိန်းသိမ်းစောင့်ရှောက်ခြင်းဟာအလွန်ကြီးမားတဲ့အလှူဝဲကိုလှူတာနဲ့အတူတူပဲအလွန်ကြီးမားတဲ့လှူကြီးပဲအဲ့ဒီလှူကြီးကစောပိုင်းကပြောတဲ့လှူတွေထက်ပို့ပြီးတော့ကြီးကျယ်ပါတယ်အကျိုးကျေးဇူးကြီးကျယ်တယ်တဲ့လှုပ်ရှားတာဝန်လဲပေါ့တယ်ဟောဘာကြောင့်တော့မေးစရာရှိတယ်၅ပါးသီလထိန်းတဲ့ပုဂ္ဂိုလ်ကယံကင်းတယ်ယံရှင်းတယ်ကိုယ်လည်းသူများကိုဒုက္ခမပေးဘူးသူများကလည်းကိုယ့်ကိုကြောင်းပြီးတော့ဒုက္ခမရောက်တော့ဘူးတဲ့ဒါမှမဟုတ်ဒီ၅ပါးသီလဒီဟူတော့သိက္ခာပုဒ်ကြီးကတဲ့အကန့်အသတ်မရှိသောတတ္တဝါတို့ကိုအာယုံပြုပြီးတော့ဘေးမဲ့လူကြီးကိုလှူရရောက်တယ်တဲ့ဘေးမဲ့လူကြီးကိုလှူရရောက်တယ်တဲ့အရှိရမှာရှိတဲ့တရားတွေကိုလည်းလှူပေးရရောက်တယ်အနောက်ရမှာရှိတဲ့တရားတွေကိုလည်းဘေးမဲ့လှူပေးရရောက်တယ်တောင်ရမှာရှိတဲ့တရားတွေကိုလည်းဘေးမဲ့လှူပေးရရောက်တယ်မြောက်ရမှာရှိတဲ့လူတတ္တဝါတွေကိုလည်းဘေးမဲ့လှူကြီးပေးရရောက်တယ်အရာလေးမျက်နှာရှိတဲ့သက်ရှိတရားတွေကိုဘေးမဲ့လူကြီးပေးရရောက်တဲ့အတွက်ကြောင့်ဒီအလှကြီးကမြတ်တဲ့လူကြီးပဲရှေးရသူတော်စင်ကြီးတွေချီးကျူးတဲ့လူကြီးပဲလို့မြတ်စွာဘုရားကမိန့်တော်မူပါတယ်အဲ့တော့ပရိသတ်ပေါင်းတို့မှတ်ထားကြအားလုံးပေါင်းလှူပွဲဘယ်နှခုရသွားပြီလဲရေပူဇော်ပွဲလှူဘိုးဘွားဘီပင်ဆက်ဆက်ကလှူတဲ့မိသားစုမပြတ်အောင်လှူတဲ့အမြဲတမ်းလှူတန်ကြီးကကြောင်းလှူတရဏဂုံဆောက်တည်ခြင်းလှူဟောကုသိက္ခာပုဒ်၅ပါးကိုမကြိုးမပေါမရောမကြတရားတရားထဲတဏ္ဍာနဲ့အရာလေးမျက်နှာမှာရှိတဲ့တရားတွေကိုဘေးမဲ့ဘေးရာရောက်တဲ့ဘေးမဲ့လူကြီးအားလုံးပေါင်း၅ခုဒီ၅ခုထဲမှာ၅ပါးသီလစောင့်တည်တဲ့ဘေးမဲ့လူကြီးကအလွန်ကြီးကျယ်တယ်လောက
တာဝန်နေတယ်သီလဆောက်တည်ပြီးပြီးရောအဲ့ဒီသီလဆောက်တည်လို့ရှင်ဒါဘေးမဲ့လူဘေးလူကရောက်တယ်တဲ့မြတ်စွာဘုရားမိန့်တော်မူတယ်အဲ့တော့ပုံနာကြီးကစဉ်းစားတယ်နော်ပုံနာကြီးကစဉ်းစားတယ်ဘယ်လိုစဉ်းစားဟာမြတ်စွာဘုရားပြောတဲ့၅ပါးသီလအမှန်ကောင်းတာပါပဲတို့တော်လည်း၅ပါးသီလဆိုတာလူတော်မှနေတဲ့ပုဂ္ဂိုလ်တွေကဒါကိုလေးလူထားပြီးတော့စောင့်နိုင်ဖို့အပြည့်စောင့်နိုင်ဖို့ကမလွယ်သေးဘူးဒီတဲ့မြန်ကောင်းတာမြန်ရှိသေးလားမသိဘူးဆိုတော့မြတ်စွာဘုရားကိုစူးစမ်းတဲ့စိတ်နဲ့မြတ်စွာဘုရားကိုမေးပြန်တယ်နော်အဲ့တော့မေးတဲ့ကစာပိုက်နံပါတ်350နဲ့3ရောက်သွားတယ်စာပိုက်နံပါတ်353မေးတယ်ရှင်ဘုရားခုနေမိန်တော်မူတဲ့မဟာဝိဇိတမင်းကြီးရဲ့ရေလူဝဲကြီးမိသားစုမျိုးစင်ဆက်လိုက်အစမပြတ်လှူဒန်းတဲ့နိဗ္ဗာန်နေဆဒါနအမြဲလှူတန်ကြီးကအကြောင်းဆောက်ပြီးတော့လှူတဲ့လူမိမိရဲ့အသက်ခန္ဓာကိုအနှံပြီးတော့တရဏဂုံဆောက်တည်ခြင်းလှူတရားတရားရှိထားပြီးတော့မကြုံပေါရအောင်သိက္ခာပုဒ်၅ပါးကိုစောင့်ထိန်ခြင်းပြီးတော့ဘေးမဲ့လှူတဲ့ကြီးကျယ်ပြီးတော့အကျိုးကျေးဇူးများပြီးတော့လောရတာတာဝန်နေတဲ့လူရှိသေးလားဗျာတဲ့မြတ်စွာဘုရားအဲ့လိုမြတ်စွာဘုရားကိုအဲ့လိုပြီးတော့မြတ်စွာဘုရားဖြေတယ်ဘယ်လိုဖြေလဲဆိုတော့ရှိသေးတယ်တင်ပုံနာကြီးတဲ့အဲ့ဒါကတော့တခြားမဟုတ်ပါဘူးတဲ့ရှေးတုန်းကပွင့်တော်မူတဲ့ဘုရားဘုရားရှင်နေနဲ့အတူကောင်းသောလာခြင်းရှိတော်မူတဲ့အသွင်တန်တန်တူတဲ့ဘုရားရှင်တော်မြတ်ကြီးကမ္ဘာလောကမှာပွင့်လာပြီဆိုလို့ရှိရင်တဲ့အဲ့ဒီပွင့်လာတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာပုဂ္ဂိုလ်ရဲ့ဟောကြားတဲ့တရားတွေကိုနားပြီးတော့ယဟန်ပြုမယ်တဲ့ယဟန်ပြုလို့ရှိရင်ပါဠိမောဟသံဃာသီလစောင့်ထိန်နေပါဠိမောဟသံဃာသီလကိုစောင့်ထိန်ပြီးတော့အစားအသောက်ကိုလည်းအတိုင်းအတာနဲ့ဆင်ခြင်ပြီးတော့စားတယ်မိမိရဲ့မျက်စိနားနာလျှာကိုယ်စိတ်ဒီဟူတော့ဒွါရ6ပါးကိုလည်းတတိပဌံအသိဉာဏ်နဲ့အကုသိုလ်တွေမဖြစ်အောင်ထိမ့်သိမ်းစောင့်ရှောက်တယ်နင်းညင်မပြလည်းမိမိတဏ္ဍာမှာဖြစ်နေတဲ့အညစ်အကြေးတွေမဖြစ်အောင်စိတ်အညစ်အကြေးတွေမဖြစ်အောင်စိတ်ကိုစင်ကြယ်အောင်ကြိုးစားအထုတ်တယ်အဲ့လိုစိတ်ကိုစင်ကြယ်အောင်ကြိုးစားအထုတ်ရင်နဲ့ရှုမှတ်မှုကမ္မဋ္ဌအာယုမှာရှုမှတ်မှုတမာရီကအကောင်းတော့တမာရီတွေတဲပြီးတော့နောက်ဆုံးပဏ္ဏပဇံချမ်းသာကိုရရှိတယ်ဟောဒီပဏ္ဏပဇံချမ်းသာကလည်းအလွန်ထူးခြားတဲ့ရစ်လှူပွဲကြီးပါပဲတဲ့တာဝန်လည်းနေပါတယ်အကျိုးလည်းကြီးပါတယ်ဒီပဏ္ဏပဇံကနေပြီးတော့တဆင့်တဲပြီးတော့ဒုတိယဇံရောက်သွားပြီဆိုလို့ရှိရင်လည်းဒီဒုတိယဇံချမ်းသာဒုတိယဇံအလှူကြီးကအလွန်ထူးခြားတဲ့အလှူကြီးပါပဲတဲ့ဒုတိယဇံကနေဆင့်တက်ပြီးတော့တတိယဇံကိုရောက်သွားလို့ရှိရင်လည်းအလွန်ထူးခြားတဲ့ရစ်ပူဇော်ပါပဲရစ်လှူတဲ့အတူတူပါပဲတဲ့တတိယဇံကနေပြီးတော့စတုဒ္ဓဇံရောက်သွားပြီလို့ရှိရင်လည်းအဲ့ဒီတိုင်းပါပဲတဲ့နော်စတုဒ္ဓဇံရောက်သွားပြီလို့ရှိရင်လည်းစန့်ကျင်ဘက်ကိလေသာအကုသိုလ်မှန်သမျှတွေအလုံးကိုစွန့်လိုက်တဲ့အတွက်ကြောင့်တဲ့ဒီလူကြီးဟာနှိုင်းရှင်လို့မရတဲ့လူဖြစ်သွားပြီတဲ့ပထမဇန်ဒုတိယဇန်တတိယဇန်သရုဒ္ဓဇန်ဒီဟူတော့ဥပါဒရဇန်တွေကနေတဆင့်ကျော်ပြီးတော့ဝိပဿနာဉာဏ်နဲ့ရှုမှတ်လိုက်တယ်အဲ့ဒီဇန်စိတ်တွေဇန်ချမ်းသာတွေကလည်းမမြဲတဲ့သဘောတွေပဲဆိုပြီးတော့လက္ခဏာရေးသုံးပါးသင်ပြီးတော့ဝိပဿနာဉာဏ်နဲ့ရှုဆင်ញင်လို့ရှိရင်ဝိပဿနာဉာဏ်ဖြစ်ပြီးတော့အားထုတ်လို့ရှိရင်လေတဲ့ဒီဝိပဿနာဉာဏ်ကတန္တရာဝတ္ထုကအလုံးကိုစွန့်နိုင်တဲ့အကြောင်းတရားကြီးမို့လို့အလွန်ဖိုးတန်တဲ့ရစ်လူကြီးနဲ့အတူတူပါပဲတဲ့ဝိပဿနာအားထုတ်ပြီးတော့ဖြည်းနဲ့ဆင့်တဲပြီးတော့မနောမြေရီဉာဏ်အေဒီဝိရဘိဉ္ဉ္ဒေဘစက္ခုဘိဉ္ဉ္ဒေဘသောတာဘိဉ္ဉ္စေတောပရိယဘိဉ္ဉ္လို့ခေါ်တဲ့အဘိဉ္ဉ္တရားတွေသိပြီးတော့နောက်ဆုံးအာသုခေယဉာဏ်လို့ခေါ်တဲ့အရဟတမေရတ္ထုပါရောက်သွားပြီဆိုလို့ရှိရင်တော့ဒါကအမြင့်ဆုံးအဆင့်ဖြစ်သွားပြီတဲ့ဒီအာသုခေယဉာဏ်လို့ခေါ်တဲ့အရဟတမေရတ္ထုရောက်သွားပြီဆိုရင်တဲ့တန္တရာမှာရှိတဲ့အပူတွေရောတဏ္ဍာမှာရှိတဲ့ဘေးတွေအလုံးကိုစွန့်လွတ်ပြီးဖြစ်တဲ့အတွက်ကြောင့်တဲ့အရဟတမေရတ္ထုဒီဟူတော့အမြတ်ဆုံးသောရင်ညအလှူထက်တခြားကြီးတဲ့မြင့်မြတ်တဲ့အလှူကတော့လုံးဝမရှိတော့ဘူးမြတ်စွာဘုရားရှင်ကိုရမကြီးကကုဒဒန္တပုံနာကြီးကိုအရဟတမေရတ္ထုနဲ့တာမညဖလားတုတ်ထဲမှာ
Zadada Mingo Mesabia, Hojari die. Hojalite. Hello, Hojalite Gajaro. Hojalite Gajaro, Gudarana Punaya, Mesabiago. Wanda Ayane. Shouted, the web kind lady. The web. Mesabia, the beta, Gabura, one pico. Shouting at the jaw. Sabina Mathoyan and Gaze Lima. Do I shout it? Kudarana Bunaya. Shimia, Lun, Nid Wanda Varabia. Shimia, Lun, Nid Wanda Varabia. Shimia Kulu, Viro, Horedialia, Barnet Resolution, Moutare, a yao, Pumbia, Pota yao, Pulling Biala Rube, Lamani Relu, Lama Yao Budu Vavia, among the Yoni Relu, Shimia, Messi, Yao, Linda Pua, Simi Pum, Trula Vavia, the Biro who John, a Joe John Sogon, Jibus or an Epata the Biro Digo Yava, Roshimia, the Biro, the Ganechi and Sabio, the Biro, the Vero Matabio, the Biro, Tima Bivavia, the Biro Shimia, go with Sika Barivia, Shimia Diaro, Shimia de Garia, Dangaro, the Biro go with Sika de Uba the Galu, Madam Wavia, Elo Shaw, Biro, yes of Yaga, Uba the Gabi Kangama, yes of Ya, do the Amhori, Mahoriban and Balukain Lesro, Traceani. Shibus or wood, sending Lotare, Traceani, Shavi or Lucani, Eraria or Nuala Uba Konia, no? Nuava Konia, Nabama Konia, Say Konia, Do Konia, Erariu, Lucain or Lu, do a Lubo Piore, Messabia, shouted. Lubo shout out or do Lulu, do Minoting as you go, John Jaja, Lubi, John Jaja, Amiam, Eubian, Lubiro. Do a Jimanda Machita Trisani, a look holiday. Lubiro, Hubogoria, Pianavi, John Jara Kajama, Nesovia, Diasa Hall. Nobody, Tagarama Suraro. Nesovia would go, Uba the Gapi, whatever of me, Chinya, we don't know Mare. Bonaya Dulu, a Gomloni would not look in it. I Pilujava, did I met high, Lulabe, Niva Zero, look high, not Ruani, or Champion, Lubi Babis or Champion. Yes, of Yashima, time, Diana, yes, of Jale, Diam Horaga, Eddie Goni, Malua Dim, Malua Dim, Diam Hodi will buy no. Sega snows on Pinima Zulu. Harrimane, do a one dania, Rainbow V, Shibus over the Tare account. Lubi, the Suragama, yes, of Yadu, Dia Hova. Dia Horaga Sabai Namadoyan and Gazen and Gama. Toda body pogo, Mima Bujin. Two Kadu, Gurana Puna, Mess of Yadi. Sendino Diaz Gago, Horomui. Idiga Penny. Abu Damyabla do Marumale. Or you go, don't not do Malabio. No, see, send I Gaga. That's of Yadia Horagama. A send diamond hore, and then a mere Sam hole. A name is Sahor. A name about it or Dana, a Jong Hova. Now, agent nearly Mianajaro, Dila. Dana Lulane, Dila Lulane, no, and then allow me Miandovi. A Dilao, take them would lower the Jonas of your hobby. Dilao sounded with George Jesus Shida, Nabi Male, Nabi Mapina and Elu Hall. There are Nabi Mapio Nabiale. Mamiebu alone Jare, the Sheliare, the Guyani Benedu. Now, Boa de Gupian Gajan. Tokari, she did as you I man of ya. I Nabi Nebadresca said as a Gabio. Ayungawa Male, Ninuzia, Beauty, she is with John Hore. Biro Along was soon low Biro, Drogondiago, Atuchendi, Joshi days or Le Piaramure. Erauta Nagra, Dilagra, Dagagra, Kamana, Adinogra, Luhobar. No? That's of Yain Gromagia, Saint Dine Hobio, the Lucian, Lucan Peter, Diana, the Bogua. Say, Nabi, one that BD Pibis, Rakajama, this are Liba. Nepadre Tidina, Hore, this Aliba Padre Tidinaga, Pali or Maro, Tamogandiga Tidina, look hore. Tamogandiga Tidina, Zabura, Diama, Vegire, Janediari Maro Mishibu,
Janet Bada Diary Major, Nabila will hold. Nabila will she. Major Bada Diary, Zikonda, and Zikonda charity low, Rosin, Nabi Yaume, Shunjia, and Piao Yamas of the horror. That's how we had Diaro. This are Liba Diazra, Nabi down a Yamadu. Nabi the whole minutes you will be. Mabi on a Yamadu, Mabi the minutes you will a Yawin. Now, Burabra Diaro, Mavedi, this are Liba Diashiri. Tamuru, Tamogan Diga, Tamati, than Ataya Burana, Tamuganiga, Tamati, than Tamga Didi, Tokandu Yaniora, Magan. That's all Yaga. This are Liba Diaga, Burabra Diamabe. Feed she did ya, Janabala Mamshiba. Tamu, this Alibaga, Naso Piaget, the other Naroe, Lontujaret is not legu. A legu, Naso Piaga, Horomune, Gurana Punayo, Tukas Rabelu, Tuka Pichama Blue, I took a Ninchano Blue, I took a Ninchamu, Benine, a chin lancing a Shibashi, Zuro, Megan Shibatiago, Naso Pia, Horomune, Erikama. Urana Punaya, Palmiale, Gene Pogo, Chile, yes, of here, Hore Diago. The Bob de, the Bob Bobio, Toda Badi Mania, Chite, Toda Badi Mania, Pedesra, Ubadananya, Chita. Ubadananya, Brupida, Lesro, Yangazi, Mudia Daman, Tabana, Niroda Daman. Yangazi, Jimam Darvaro, Tingarbo Daddy, the Uniadman, Chila, Boshi. Tabandan to Chilarna, Tingara, Yalumi. Irora the man, Pibilian Piawe, Chobia chin the Boshi. Erilu, Pila at Boa, Piadet Bogo, Muluna Mala, Quagumoni, Tide, Vibadananya, Menya, Pibro, Dodaban, Pibare, Damasaku Core, Damasaku, Tiago, Dinian, Pide, Adinama brother, dear Madama. Dinyanga Luraino Mapshu. Jodiana, Cookie Lula Jaime, the Ari Tagaranani. The Ganubadana, she's in it. Siriani, Gigi, Nana shiny. The Bobo singer, Mijabu. Do a Payano, a chamajadi and Damapu. You go down a Bunai Lubu Jaro. Naso Piane, a Deboga. Piane Some Boguri. Piane Some Bogule Bogu, Pia Hora and Divine. They are do Yama Boguri. O Boyo Hushia, Donna Nabuna Jibala. Miao. Naraga Zadrami Jibala. That's about Hora, they are she. Dora you. Zadramia do a good watch. P. Data, Pudare Agudu. Dona Nabunaja do a Mamana Data. Kurana Bunaja Mishu, Mamana Mishu. I think about me like Geno. That's a ya Horegamadua, Bogudio, and New Gemo, Chile. And I will put you Parido, Indria Probria di Nianu Core. Indria Probria da Niansra. သူ့ရဲ့အိန္ဒြေရဲ့အနုယင့်နုနေတော့မလားယင့်ပြီလားခွဲပြီးတော့သိနိုင်တဲ့အသိဉာဏ်ပဲအလွန်ခဲရင်တဲ့အသိဉာဏ်ဘုရားမြတ်စွာဘုရားမှာတတ္တဝါတိုင်းရဲ့အိန္ဒြေအနုယင့်ကိုသိနိုင်တဲ့အသိဉာဏ်ပါပြီးသားမြတ်စွာဘုရားတွေ့မြလူတရားမဟုတ်ဘူးအဲ့ဒါမှတ်တာမြတ်စွာဘုရားဘယ်တော့မှတွေ့မြလူမဟုတ်ဘူးတွေ့မြလူမဟုတ်ပဲစီနဲ့လို့ပါရမီဖြစ်အောင်တော့ဟောပါတယ်ပါရမီဖြစ်အောင်ဆိုတာသူတို့နောင်တန္တရာခီးမှာအထောက်ပံ့ဖြစ်အောင်တော့ဟောတယ်လုံးလုံးကြီးပြခါပြတော့မဟုတ်ဘူးတရားဥရမယ်ပုဂ္ဂိုလ်ကျတော့တကူတကာကိုမြတ်စွာဘုရားကြိုးစားပြီးတော့ကိုကြွပြီးတော့ဟောရရှိပါတယ်အခုဒီကုရဏဘုံသားကြီးမြတ်စွာဘုရားတရားလည်းဟောပြီးတော့သောတာပတ္တိမဉ္ဇဉ်နော်ရတဲ့ဝိပဿနာဉာဏ်ရတဲ့သောတာပတ္တိမဉ္ဇဉ်မြင်မောက်ပြုတဲ့ဟာစီရောက်သွားတယ်အဲ့တော့သူတရားဓုရပြီးတော့မြတ်စွာဘုရားကိုဆွန်းကပ်ဖို့အတွက်လျှောက်ထားတယ်ရှင်ဘုရားမနေ့ပြန်တပြီးတော့ရဲ့ဆွန်းကိုရှင်ဘုရားတပည့်သားရဟန်းတန်ဃာတော်တွေနဲ့အတူကြွရောက်ပြီးတော့လက်ခံတော်မူပါဗျာဆိုပြီးတော့မြတ်စွာဘုရားကိုလျှောက်တယ်စာပေ356မြတ်စွာဘုရားလည်းလက်ခံလိုက်တယ်ဒုဏီဘာဝေစိတ်နေခြင်းဖြင့်လက်ခံတော်မူလိုက်တယ်အဲ့တော့ကုသရဏဘုံသားကြီးကအိမ်ကိုပြန်ပြီးတော့နော်350ခွန်စာပေနံပါတ်350ခွန်အိမ်ပြန်တယ်
အိမ်ပြန်တဲ့ခါမှာမြတ်စွာဘုရားကိုကြော့ပြီးတော့ထအယိုသေးပြုပြီးတော့အိမ်ပြန်တယ်အိမ်ပြန်ပြီးတော့မိမိရဲ့အိမ်ရစ်မန္တရေဝန်းကြီးထဲမှာတခါတဲ့စားစရာမြတ်စွာဘုရားဆွန့်ကပ်ဖို့တဲ့ခဲဝဲဘောဇင်တွေကိုကြာကြာနာနာစီစဉ်ပြီးတော့မြတ်စွာဘုရားကိုတပည့်တယောက်လှော်ပြီးလွတ်ပြီးတော့ရှောက်ခိုင်းနေချင်းဆွန်းချင်းစားချင်းကြောက်ပါပြီဗျာဆိုတော့ဆွန်းငံကြီးကြောက်ပါပြီဗျာဆိုတော့မြတ်စွာဘုရားကတပည့်သင်္ကန်းယူပြီးတော့ကုဒရဏပုံနာကြီးရဲ့ရစ်ပူဇော်ရာဝန်းကြီးတဲ့ကိုရောက်လာတယ်ရောက်လာပြီးတော့ခင်းထားတဲ့နေရာမှာနေတယ်ဒီနေရာမှာပြိဿတို့မှတ်တာနော်မြတ်စွာဘုရားကအဲ့ဒီဆွန့်ကပ်မဲ့တကားအိမ်ရောက်တော့လဲစကားများပြောရတော့မတင်နဲ့မပြောဘူးရောက်တာနဲ့ဒီပိုင်းနဲ့သူ့ဘာသူထိုင်တာပဲထိုင်ပြီးရင်လည်းဒီတိုင်းပဲသူ့တရားသူ့အောင်နဲ့ပဲနေတာပဲဝိမု ക്തി နေနာလို့ခေါ်တယ်ဝိမု ക്തി တက်မှာပဲစိတ်ကညှို့ပြီးတော့တိတိစိတ်ပဲနေတာမြတ်စွာဘုရားအဲ့လိုနေတာအံ့ဩစရာသိကောင်းလားစကားတစ်ခုမှမပြောဘူးရာသီဥတုနဲ့ပတ်သက်လို့လည်းမပြောဘူးဘယ်လိုနေကြလဲဆိုလည်းမပြောဘူးဘာနဲ့ပတ်သက်လို့မှမပြောဘူးဆွန့်ကပ်ခြင်းရောက်လို့ဆွန့်ကလို့တဲ့လူကအစင်းသင်းဖြစ်ပြီဆိုလို့ရှိရင်မြတ်စွာဘုရားအဲ့တော့ချက်ချင်းတန်သိတယ်မြတ်စွာချက်ချင်းတန်ပြီးတော့တပိတ်ကိုပြင်ပြီးတော့တခါလဲဆွန့်လူခံတာပဲအလူခံပြီးလို့ရှိရင်လည်းမြတ်စွာဘုရားကဆွန့်သိအောင်တော့ပဲလူခံတယ်အများကြီးလူမခံဘူးပြီးရင်မြတ်စွာဘုရားဆွန့်မုံပေးတယ်ဆွန့်မုံပေးတဲ့ခါမှာလည်းဘာမှဘယ်မှမကြည့်ဘူးဆွန့်မဲ့အာရုံပြီးတော့အမှတ်နဲ့ဖုံးပေးအမှတ်နဲ့ဖုံးပြီးတော့ဆွန့်မုံပြီးဆိုလို့ရှိရင်လည်းအဲ့ဒါတပိတ်ကိုဆေးရေတောက်ပြီးတော့ရေတပိတ်ကိုဆေးတပိတ်ဆေးတဲ့ကောင်လည်းဘယ်သူမှမစင်ရဘူးအဲတပိတ်ဆေးပြီးတော့တင်းတော်နေရာမှာတပိတ်ကိုဘေးနားလေးမှာချထားပြီးတော့တိတ်ကလေးပဲနေတာပဲတန်ဃာတော်တွေပါအကုန်လုံးဆုံးမုံပေးပြီဆိုလို့ရှိရင်အဲ့ဒါတခါလေးကနေပြီးတော့အနုမောဒနာတရားဟောဖို့ချိန်ရောက်ပြီဆိုရင်မြတ်စွာဘုရားတရားဟောပြီးထပြန်တာပဲမြတ်စွာဘုရားထပြန်တာပဲအခုလည်းဒီတိုင်းပဲနော်စာပိုင်းတော်358မြတ်စွာဘုရားမနေ့မိုးလေးနဲ့ချိန်မှာခုကိနိုင်နေဆိုလို့ရှိရင်တော့ဟောတော့နေမှာပေါ့9နိုင်10နိုင်လောက်နေမှာပေါ့10နိုင်9နိုင်မတင်မြတ်စွာဘုရားဆုံးငံကြွကုရဏပုံနာရဲ့ရှိမှုသောဝန်ကြီးထဲမှာနေပြီးသတင်းတုံးတယ်ခင်းထားတဲ့နေရာမှာအဲ့တော့သတင်းတုံးနေတဲ့အခါကျတော့ကုရဏပုံနာကြီးနဲ့သူ့ရဲ့ပရိသတ်ကမြတ်စွာဘုရားကိုကိုယ်တိုင်ကိုယ်ကျဆွန်းနေကမြတ်စွာဘုရားကုရဏပုံနာကြီးဆွန်းကပ်ပြီးတဲ့အခါကျတော့သူကလည်းအသိတော်နေရာမှာထိုင်နေကုရဏပုံနာကြီးကလည်းနေနေရာလေးဒီနေရာမှာထိုင်တော့ပရိသတ်တို့မှတ်ထားနော်မြတ်စွာဘုရားကိုဘလောက်လေးစားရဲဆိုတာနေနေရာလေးမှာထိုင်နေတဲ့အခါကျမှမြတ်စွာဘုရားကုရဏပုံနာကြီးကိုတမန်တရားအနုမောဒနာတရားနဲ့ဟောလူရသလောက်ဟောပြီးတော့မြတ်စွာဘုရားပြန်ပြီးတော့ကျောင်းကိုပြန်ကြွတယ်တဲ့သူတောကိုပြန်ကြွတော့ပေါ့သတင်းသုံးတဲ့ခန္ဓုပ္ပတောကိုကြွတာပေါ့အဲ့တောကနေနောက်တစ်နေ့မှမြတ်စွာဘုရားသွားမှာပဲခရီးသွားမှာပဲအဲ့တော့မှကုဒရဏတို့ဒေသနာတော်ကြီးကဘုန်းကြီးတို့ဒီလောက်နဲ့ပဲပြီးတော့ပါပြီဒီကုဒရဏတို့ဒေသနာတော်ကြီးကိုသင်္နနာပေါင်းတို့နာကြားပြီးတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကကုဒရဏပုံနာကြီးကိုလူဟောကြားတဲ့မဟာဝိဇ္ဇာမင်းကြီးရဲ့ထူခြားတဲ့တလွတ်အလှပွဲကြီးနောက်အဲ့တလှပွဲကြီးတဲ့ကြီးတဲ့အမြဲတမ်းမိသားစုဘိုးဘစင်စဲမပြလှူတဲ့ကုသိုလ်လူနော်တိုင်းကြီးကအကြောင်းလူနော်နောက်တစ်ခါတရဏဂုံသုံးပါးကိုအသက်ဆုံးပြီးတော့တရဏဂုံခံတဲ့လူနောက်၅ပါးသီလစောက်တည်တဲ့လူနော်အကျုံးပေါရအောင်နောက်အဲ့၅ပါးသီလလူရီဟိုလောကီလူ၅မျိုးအဲ့ဒီ၅မျိုးကိုလည်းအောင်ပူကြပါအဲ့ဒီ၅မျိုးထက်ကြီးကျယ်ပြီးတော့ယသိဟန်သူတော်စင်ဝိုးပြီးတော့ဘုရားသာသနာတဲ့ဝန်ပြီးတော့ယဟန်ဝိုးပြုပြီးတော့အိန္ဒြေတွေကိုစောင့်နေစားတော့ချိုးချမ်းနေ့စဉ်မိမိရဲ့စိတ်ကိုစင်ကြယ်မှုကိုအထောက်ပြီးတော့စင်ကြယ်မှုရအောင်အထောက်ကိလေသာတွေတစ်ဖြည်းချင်းနဲ့ဆင်းပြီးတော့ပရမဇန်ဒုတိယဇန်တတိယဇန်သရုဒ္ဓဇန်တွေရဝိပဿနာဉာဏ်မနောမေရိဉာဏ်ဣတိဝရဉာဏ်ဒေဝသောတာဉာဏ်စေတောပရိယဉာဏ်ပုရိနိဝါဒနုဒတိဘိညာအာတဝခေယဉာဏ်ဒီဟူသောဘိညာတရားတွေရအဲ့ဒီစင်တွေကိုအောင်ပို့ပြီးတော့အဲ့ဒီစင်ဒီရောက်တဲ့ရစ်လူတော်ကြီးအကြောင်းဟောပြထားတဲ့ကုဒဒါနသုတ်တံဒေသနာတော်ကြီးကိုနာကြား၍မြတ်စွာဘုရား၏စကားတော်ကိုလေးလာကျင့်သုံးမှတ်သားနိုင်ကြပါစေကုန်သတည်းကောင်းကျိုးချမ်းသာဖြာဖြာတို့ကိုလည်းမျက်မှောက်ဘဝ၌ပင်ရအောင်ကိုပြုပြင်နိုင်
အားထုတ်နိုင်ကြပါစေကုန်သတည်းရလဲရကြပါစေသတည်း ဆိုဒီလိုရှိနေပါဗျာသာဓုသာဓုသာဓု